Hello မဲမင်္ဂလာပါ MTK Chinese online class ကနေကြိုဆိုပါရစေနော်ဒီနေ့ကျ数字ဆိုတဲ့ကဏ္ဍအရေးအတွက်1 2 3ကိုပြောပြပေးတော့ဖြစ်တယ်ပေါ့နော်ပထမဆုံးနံပါတ်1ကိုကျတော့1နံပါတ်2ကိုကျတော့2 3ဆိုရင်3 4ဆိုလို့ရှိရင်4ပေါ့နော်1 2 3 4 1 2 3 4ပေါ့နော်5ဆိုလို့ရှိရင်5 6 6 7ဆိုလို့ရှိရင်9 8ဆိုလို့ရှိရင်8 5 6 7 8 5 6 9 8 9 10 9ဆိုလို့ရှိရင်9 10ဆိုလို့ရှိရင်10ဆိုလို့ရှိရင်11ဆိုလို့ရှိရင်10နဲ့1နဲ့ပေါင်းလိုက်လို့ရှိရင်11ဆိုလို့ရှိရင်11ပေါ့နော်12 12 11 12 11 13 13 13 13 14 14 13 14 15 15ဆိုလို့ရှိရင်15ပေါ့နော်16 16 16 19 17 17 18 18ပေါ့နော်18 19 19 19 19 20ကိုကျတော့20 20 20ဆိုလို့ရှိရင်20ပေါ့နော်21ဆိုလို့ရှိရင်22 22ဒါကြောင့်2ဆိုနှစ်ဒါကြောင့်10ဆိုတာ10နှစ်21ပေါ့နော်21 22 22 22 2ဆိုတာနှစ်ဒါကြောင့်10 10အဲ့ဒါဒါကြောင့်နှစ်22 22 23 23 24 24 25 26 27 28 29 28 28 29 30 31 32 33 34 35 36 37 38ပေါ့နော်21ကနေ28ပေါ့နော်ဒါ29ကျတော့29 30 29 29 30ဆိုရင်30ပေါ့နော်40 40 40 40အဲ့ဒါ30ပြီးလို့ရှိရင်32 33 34 35 36 37 38 39 40ဒါကြဒီတိုင်းပဲဆက်ပြောသွားလို့ရှိရင်တော့များတော့မှာပေါ့နော်အဲ့ဒါကိုလည်းကိုပေါင်းလိုက်ပေါ့နော်အဲ့ဒါ40ဆိုလို့ရှိရင်40အဲ့ဒါ41ဆိုရင်42 42သွားပါပေါ့နော်ပြီးရှင်49ဆိုလို့ရှိရင်50 50ရောက်သွားမှာနော်50 50ရောက်60ဆိုရင်60 80 70 80 90 100 1000 10000 29 29 30 30 40 40 50 50 60 60 70 80ပေါ့နော်80 80 90ဆိုရင်90အဲ့ဒါ100ဆိုတာ100ပေါ့နော်100 100 1000ဆိုတာ1000ပေါ့နော်10000ဆိုရင်1000ပေါ့နော်အစားရှိတစ်ပြည့်ရှိရပါနော်ပြန်ကြည့်အောင်မနော်29 29 30 40 50 60 70 80 90 100ဒါဆိုရင်1000 10000 1000 2000အစားရှိတစ်ပြည့်ပေါ့နော်အများကြီးရှိရပါနော်ဒီနေ့တော့ဒီလောက်ပဲပေါ့နော်အားလုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်